ညတာတရားလည်းမရှိဘူးเนาะတော်တော်အောက်တန်းကြတယ်လို့ကွာအဲ့လိုမျိုးသတ်မှတ်ချင်တာပေါ့เนาะသတ်မှတ်လည်းသတ်မှတ်လိုက်တယ်ကွာအာဝန်နေတာပေါ့သမီးရဲ့ပြိဿံချစ်တဲ့လူတွေကတော့မလုံးတာကတော့ဟိုဘယ်လိုခေါ်လဲဒီအကြီးကိုမြင်ဘယ်ခံစားနိုင်လဲဟုတ်တယ်မလားအဲ့ဒါပဲမြေပြေချင်းအဲ့ဒါပဲအမချုံမချောက်ငိုတာပဲနောက်တနေ့တက်လာတော့ဒီဗမာခွေးလေးမှာကျွန်တော်မှပုံလည်းရှိပါတယ်တုတ်ပြတ်တက်ကလေးလေးကဝဲဝဲလေးနဲ့ကုတ်ပြီးကြောက်နေတယ်တတိလေးနော်နော်ကျွန်တော်ရင်ဘက်ကိုဒါနဲ့အချက်ပေါ်မှာဒီလိုထိုင်ပြီးတော့မျက်နှာကိုဒီလိုစိတ်စိတ်ကြည့်ပြီးထိုးနေတဲ့အတိုင်းကိုကျွန်တော်ရက်ကန်တာအဲ့တော့ဒီကိစ္စကိုကျွန်တော်ပြင်းနဲ့ကန့်ွက်ပါတယ်တိလ္လန့်ချစ်တဲ့သူလေးကျွန်တော်ချိပါတယ်ဒီလိုလုံးရမျိုးရှိလိုက်ရင်ကျွန်တော်ကိုဟာပေးပါကျွန်တော်အဆုံးထိတိုက်ပါမယ်ကျွန်တော်လည်းပြောအခုလုံးနေတဲ့ပြိုင်ပွဲကိုလည်းဟိုရက်တန်းစေခြင်းနဲ့အဲလုတဲ့လူတွေကိုလည်းအဲ့ဘိုင်းတောင်းပါပါလေ။ဟိုရှစ်ဆက်ပြီးတော့မလုပ်ကြပါနဲ့။ဟုတ်တယ်။ဟိုအဲ့ဘိုင်းလည်းနေရပြီးတော့ပြန်လာတယ်။ပြန်လာတဲ့ခါမှာပေါ့နော်။ဟိုနေပါကြတော့ line မသုံးပြဘူးကွာသိလား။ line မသုံးပြတော့မသိဘူး။တနည်းအမှရောက်တော့ရိုက်တဲ့ခါကျတော့အဲဖုန်းကြည့်လိုက်တဲ့ခါကျတော့အဲ့လိုမျိုးကြီးတက်လာတာပေါ့နော်။ဟောပါလေ။ Dog Fighter ဆိုပြီးတော့နော်အဲ့လိုမျိုးကြီးတက်လာ။တက်လာကြတော့ဟဲ့ဗာဗာလဲပေါ့ကိုကထူးထူးဆန်းဆန်းတခါမှလည်းမမြင်လည်းမမြင်ဘူးလေမြင်လို့ချိတဲ့ခါကျတော့ဟာကွင်းတစ်ကောင်ကြီးကြိုက်ထားတာလေသွေးတန်ရဲရဲတွေနဲ့ကြံတဲ့ကောင်ကြီးတွေဆိုလို့ရှိရင်အမသွေးတွေနဲ့ထားတာမထားနိုင်ဘူးအဲ့လိုမျိုးတွေပြောတယ်အဲ့ဒါကြီးကြည့်ပြီးစိတ်မကောင်းဘူးအဲ့ဒါတွေကဘာဖြစ်လို့အဲ့မျိုးကြီးဟိုအောက်တန်းကြတဲ့အလူကြီးတွေလောက်ရတာလဲပေါ့နော်စိတ်ထဲမှာအဲ့ဒါနဲ့ကိုကဟိုကုတ္တရပေါ့ဒါဟိုထဲမှာ line ပေါ်မှာဆိုလို့ရှိရင်โอ้อันนี้ไปรู้สรุปเลยแหละคุยตะคู่ๆဖြစ်ပြီဆိုရှင်ကိုသူတို့ကအေးလုတ်ပါအောင်ကဲပါအောင်မမိုးရေးလုတ်ပါဒါသူတို့ကတင်းမောင်းနေမှာเนาะဒါသူတို့ကတော့သူတို့အဖွဲဝင်ပေါ့အဲ့တော့သူတို့အမြဲတမ်းသူတို့အကူကြီးတောင်းရတယ်အကူကြီးပေးတိုင်းလဲအကူကြီးတောင်းတိုင်းလဲသူတို့အမြဲတမ်းအကူကြီးပေးတယ်ဘယ်ရောက်ရောက်ဘယ်သွားသွားဘယ်တော့ပဲဝင်းနေပါစေသူတို့သူတို့စားသူတို့စီကုံခံပြီးသူတို့လိုက်ပြီးကူညီပေးနေတဲ့ဟိုဘာလဲကိုသူတို့ပါအဲ့မှာမှလည်းအကုန်လုံးကတိကြတယ်ဒါပေမဲ့ကိုသူတို့အောင်လာမယ်ကိုသူတို့ကအေးသူကြောင့်ပဲတင်းနေရအဲ့လိုမျိုးဖြစ်နေတယ်ဘယ်လိုဖြစ်တာလဲဟုတ်တယ်မရေးတဲ့ကျွန်တော်လဲတဲ့အဲ့လားလေကျွန်တော်လည်းဖြည့်ရှင်းနေရတယ်တဲ့ဆိုတော့အဲ့ဒါဆိုလို့ချင်းကျမလို့လက်မှတ်ကြလို့ချင်းကျမကားရိုက်ရှိတယ်ကျမကားရိုက်ကိုလာခဲ့ပေးပါလားလို့လာခဲ့ပေးပြီးတော့လို့ကျမကိုဟိုအင်တာဗျူးတွေရှိတယ်လာကြမှာလို့လာတဲ့ခါကျတော့ဒီဟာလေးကိုပြောပေးပါလို့ကိုသူတို့ရဲ့လို့ဆိုတော့ဟာအမားတဲ့စိတ်ချကျွန်တော်လာခဲ့မယ်ဆိုတော့ဟာအတိပန်ကသူတို့ဖိတ်လိုက်တာပါဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်မျိုးဟိုဟာဘောလိုကေးရှင်းမသိနိုင်တဲ့နေရာလေးမှာဒီပွဲတွေကိုလည်းရှိမီဒီယာတွေပေါ်မှာနာမည်ကြီးနေတဲ့လူအပြင်ကိုတခြားသောနာမည်တွေနဲ့လူတွေလည်းဒီပွဲတွေလုပ်နေပါတယ်အဲ့တော့ဒီပွဲတွေကနိုင်ငံတကာမှာလည်းကျင်းပကြတဲ့ပွဲတွေရှိနေပါတယ်ဒါပေမဲ့နိုင်ငံတကာမှာကျင်းပတယ်ဆိုတာစီးနဲ့ကန်းနဲ့အမျိုးအစားတိတ်မတိတ်မြိတ်กว่าတဲ့ခွေးလေးတွေနောက်ပြီးတော့ဝိတ်တန်းတိတ်မกว่าတဲ့ခွေးလေးတွေကိုဒီလိုစနစ်တကျနဲ့ dot fighting ကိစ္စကိုစီစဉ်ကြတာပါနောက်ပြီးတော့အစိုးရကလည်းအတိမတ်ပြုဒီလိုမျိုးစီစဉ်ကြတာဒါတော့အစိုးရအတိမတ်ပြုပြီဆိုတော့ကလူတွေကိုတိုက်ခိုက်တဲ့လက်ဝိတ်ပွဲပဲဖြစ်ဖြစ်တိရစ္ဆာန်လေးတွေကိုတိုက်ခိုက်ခံတဲ့တိရစ္ဆာန်တိုက်ပွဲပဲဖြစ်ဖြစ်အတန်းအနေကင်းရှင်းသွားမှာဖြစ်တယ်ဒါပေမဲ့လက်ရှိကျွန်တော်တို့တွေ့ရတဲ့ကိစ္စကတော့ကျွန်တော်တို့မြန်မာနိုင်ငံမှာပေါက်ဖွားတဲ့ Local Dog ဆိုတဲ့ခွေးလေးတွေကိုအင်အားအင်မတန်မှမမျှတာတဲ့ Rottweiler လို့ခွေးမျိုးနဲ့ကြိုက်ခိုင်းနေဆိုတာတော့ကျွန်တော်ကိုအောင်လာအန်ဆိုင်နဲ့လက်ဝိတ်စင်ပေါ်ကိုတက်ထိုးခိုင်းတဲ့အတူပါပဲ။ဒါတော့ကျွန်တော်အောင်လာအန်ဆိုင်နဲ့လက်ဝိတ်စင်ပေါ်ကိုတက်ထိုးခိုင်းရင်ကျွန်တော်ကညင်းမှာပါ။ဘာကြောင့်လဲဆိုတော့ကျွန်တော်ခံရမှာလေ။ဒါပေမဲ့ဒီတိလိမ့်ဆန်လေးတွေကြတော့ကျွန်တော်လိုညံရင်မရှိဘူးပြ။အဲ့တော့မင်းကွာဒီဝေါ်ရော့ဝိုင်လာကြီးနဲ့ kait ဆိုလဲဗမာခွေးလေးကသူ့မှာအသိစိတ်ညံမရှိတဲ့အတွက် kait မှာပဲ။ကျွန်တော်စိတ်မကောင်းဖြစ်တာကဒီလိုမျိုးသိညံမရှိတဲ့အဟိတရိစ္ဆန်ကိုဘာကြောင့်သူတို့လူသားဖြစ်ရတဲ့လက်ညှိုးထိုးခိုင်းရတာလဲ။အဲ့တော့ကျွန်တော်ဆိုလိုချင်တာကျွန်တော်တနိုင်ငံလုံးကိုကျွန်တော်ကိုတီးနေတဲ့တရိတ်ဆန်ချစ်တဲ့သူတွေအားလုံးကျွန်တော်ကလည်းပြောချင်တယ်နောက်ပြီးတော့အဲ့လူတွေလည်းကျွန်တော်ပြောချင်တာဒီပွဲတွေကျင်းပခြင်းရင်စီပင်မျိုးနဲ့မျိုးတော်စီပင်အတိမတ်ပြုနော်ဆိုင်ရာဌာနဆိုင်ရာတွေအတိမတ်ပြုပြီးတော့စီကန်းစနစ်နဲ့ခုနကတော့လို့ပေါ့လူတွေတိုက်ခတ်တဲ့လက်ဝိတ်ပွဲမှာတော့မှဒိုင်ပွဲရဲဆိုတဲ့ပွဲမျိုးတွေရှိနေတယ်လို့ဒီကလေးတွေပေါ်မှာအန်ဒီရဲမရှိအောင်ဘယ်အချိန်ကျရင်ဘလို့ဒိုင်ပွဲရဲမယ်ဆိုတဲ့အဲ့လိုစနစ်တကျစီကန်းတကျနဲ့ကျွန်တော်တို့လိုင်စင်တင်သင်းရင်လည်းတင်ပေါ့အဲ့လိုမျိုးကိုပွဲတွေစီပင်တရားတွေအကြောင်းကြားပြီးလုံနိုင်လုံမယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့တိရစ္ဆာန်ချစ်တဲ့သူကိုကျွန်တော်တို့ကဒီလိုမျိုးလေးရှိပါဆိုတင်ပြပြီးတော့ဖြန့်ဖြေးပေးလို့ရပါတယ်။သို့ပေမဲ့အခုလိုပေါ့လက်လွတ်ဇက်ပဲတရားဥပဒေနဲ့မကန့်ညီပဲနဲ့မမျှတဲ့ဝိတန်းတွေနဲ့ကြိုက်ခိုင်းနေတယ်ဆိုရင်တော့ကလေးတွေကိုတတ်နေတဲ့အတွက်ကျွန်တော်ကဒီလိုမျိုးလုပ်ရတဲ့ကိုဆက်လက်တွေးရှိမယ်ဆိုရင်တော့ကျွန်တော်အနေနဲ့အဆုံးအစွန်အထိ
ကျွန်တော်တက်ပြီးတော့တရားဆွဲဆိုသွားမှာဖြစ်ပါတယ်ကျွန်တော်တရားဆွဲဆိုဖို့အတွက်ကျွန်တော်နောက်မှာရှိတဲ့ကျွန်တော်ရဲ့ background တိဆန်ချစ်တဲ့သူတွေအလုံးကလည်းဆိုင်ရာဖြည့်ဆည်းပေးမယ်လိုအပ်ချက်ငွေကြေးရအစားအကုန်လုံးဖြည့်ဆည်းပေးမှာဒီအတွက်ကျွန်တော်အဆုံးအထိကိုကျွန်တော်ဒီပွဲကိုတိုက်ခိုက်မှာပါအဓိကကျွန်တော်ပြောချင်တာကဒီနေရာကနေကျွန်တော်နာမည်ဖော်မပြသေးတယ်တခြားသောဒီပွဲတွေကိုလုပ်နေတဲ့လူတွေရှိပါတယ်အဲ့လူတွေအကုန်လုံးကိုကျွန်တော်လည်းကျွန်တော်ရဲ့လိမ့်ဆန်ချစ်တဲ့သူတွေတပည့်တပန်းတွေကနေတစင်စုံစမ်းနေပါတယ်လက်ရှိရှိနေတဲ့လူတွေလည်းစုံစမ်းနေပါတယ်သို့ပေမဲ့ဒီလူတွေကိုကျွန်တော်တခုပြောချင်တာကသူတို့ပေါ်မှာချစ်ချင်းမုန်းခြင်းမရှိပါကျွန်တော်သူတို့ကိုတိုက်ခိုက်ခြင်းမဟုတ်ပါသူတို့ကိုအပြစ်ကြလို့ခြင်းမဟုတ်ပါကျွန်တော်တိုက်ခိုက်တာရှုံးချတာသူတို့ရဲ့လုံရက်ကိုပဲရှုံးချတာပါဒီလုံရက်ကိုသူတို့ရက်တန်းရက်မယ်ဆိုရင်သူတို့နဲ့ကျွန်တော်နဲ့ရန်သူမဟုတ်ပါဘူးဒါပေမဲ့ဒီလုံရက်ကိုသူတို့ဆက်လုံနေမယ်ဆိုရင်တော့သူတို့နဲ့ကျွန်တော်ဟာရန်သူဖြစ်သွားပါလိမ့်မယ်ကျွန်တော်ဒါလေးပြောချင်ပါတယ်ခင်ဗျာအဲ့ဒီပိုင်းတော့ကျွန်တော်ဗာပဲဖြစ်ဖို့လို့နေရလေပြိဿံလေးတွေကိုမမကြီးမကြမ်းရဆကောလုံးခေါ်ပြီးတော့အိမ်မှာခေါ်ပြီးဟိုဆေးကုပေးကျွေးမွေးခဲ့တဲ့လူတွေဆိုတော့လေဒီလိုဟာမျိုးကြီးတွေတွေ့ရတဲ့ခါကျတော့စိတ်ထဲကတော်တော်ဒေါသလည်းဖြစ်တယ်လှုပ်တဲ့လူတွေကိုဟမ်ညတာတရားလည်းမရှိဘူးနော်တော်တော်အောက်တန်းကျတယ်လို့ကွာအဲ့လိုမျိုးသတ်မှတ်ချင်တာပေါ့နော်သတ်မှတ်လည်းသတ်မှတ်လိုက်တယ်ကွာဒါမှလည်းပဲဘာလို့ဆိုတော့စိတ်ထဲမှာရမ်းစိတ်မကောင်းဖြစ်လွန်အောင်ကြည့်တော့လေအဲ့လိုမျိုးခွေးခွေးချင်းကိုတိုက်ပြီးတော့မှသူတို့ပတ်စံရှားသလားဟမ်ပတ်စံရှားနေတယ်အများကြီးရှိပါလေနော်ရှာနေတယ်အများကြီးရှိပါတယ်အဲ့ဒါဆိုလို့ရှိရင်တို့အဲ့လိုခွေးမတိုက်ပဲနဲ့တို့လူလူချင်းတိုက်ပြီးတော့တို့တို့ဟိုဗါတယ်တောင်ကြီးတွေထပ်ပြီးတော့ပြန်ရလေနော်ဒါအသိဉာဏ်ရှိတဲ့လူတွေတောင်မှအဲ့လိုမျိုးအသိဉာဏ်မရှိတဲ့ဟာတွေဘာလို့ခိုင်းတာတော့အကုန်လုံးကဟိုအခုချိန်မှာတိချစ်တဲ့လူတွေအရန်များတယ်အဲ့ဆန်လေးတို့အရန်ချစ်ကြတယ်ကာကွယ်ပေးကြတယ်စိတ်ကူပေးကြတယ်စောက်စောက်ပေးကြတယ်နောက်တချို့တွေတချို့တွေရှိတယ်အိမ်မှာကလေးလေးတွေကိုငွေးကြတယ်အိုဘာလဲဘာလဲတံမာမီတော့ချစ်စရာကောင်းတဲ့အရွယ်အိမ်ကိုစောက်နိုင်တဲ့အရွယ်အဲ့အရွယ်ကြတော့အိမ်မှာကြတော့ထားပြီးတော့အိုလာပြီးဟိုတခုခုပေါ့နော်သူတို့ကကြမ်းမိုက်အေးမြန်ချွင်သွားလို့ချင်းအမိုက်ပုံပြစ်လိုက်ဟိုဘက်မှာသွားပြီးဆွန့်ပြစ်လိုက်ဟဲ့လူကြီးတွေလုတာလဲမကြိုက်ဘူးတိလားတွေ့တွေ့နေရတော့လေစိတ်မကောင်းအဲ့တော့မွေးနိုင်ရင်သူတို့ရဲ့ဘယ်လိုခေါ်မလဲတေဆုံးသွားတဲ့အထိနော်ဘာပဲဖြစ်ဖြစ်မွေးပေးပါနော်မမွေးနိုင်ရင်အရှင်းမမွေးပါနဲ့သူတို့အဲ့လိုဆွန့်ပြစ်လိုက်တဲ့ခါကျတော့သူကအိမ်မှာနေတဲ့အိမ်မွေးတရိစံလေလမ်းမင်းမှာဆွန့်ပြစ်တဲ့ခါကျတော့ကားလည်းမဆောင်တတ်ဘူးเนาะဘာမှလည်းဆိုလို့ရှာမစားတတ်ဘူးအဲ့ဒုက္ခတွေရောက်ပါတယ်အဲ့လှုပ်တဲ့လူတွေကဝတ်လည်းမကြောက်ကြဘူးလားသူတို့တွေဝတ်ဆိုတာကိုမသိကြဘူးလားအဲ့ဒါတခုတော့ပြောချင်ပါတယ်ကျွန်တော်လက်ရှိသိရတော့တော့3နေရလောက်ရှိပါတယ်เนาะနောက်ထို့အပြင်ဘာကြံသေးလဲဆိုတော့တချို့သောယမကာဆိုင်တွေမှာခင်းလျာမဟုတ်တဲ့ကြောင်ကလေးတွေခွေးကလေးတွေကိုသူတို့ရဲ့အရက်တွေတောက်တယ်ဟုတ်တယ်အကျော်ရင်မကန်နဲ့မြည်ဖို့တည်းဆိုလုပ်နေတဲ့အစားတွေလည်းကျွန်တော်သိရပါတယ်ဒီကိစ္စတွေအတွက်လည်းကျွန်တော်ပြောချင်ပါတယ်ဘာကြောင့်လဲဆိုတော့လေကျွန်တော်တို့ပမာနိုင်ငံမှာကဟင်းလျာဖြစ်သတ်မှတ်ပြီးသားဟာပဲတလိမ့်ဆန်ရှိပါတယ်ဒါတော့မှကျွန်တော်တို့မှပြောမသားလို့သာထားထားရတာပါအဲ့တော့တခြား Brian VNN လိုနိုင်ငံမျိုးမှဆိုရင်ကိုွေးလေးတွေကြောင်လေးတွေကိုတရားဝင်သူတို့ဟင်းလျာဖြစ်သတ်မှတ်ထားဒါထားလိုက်ပါသူတို့ရဲ့အရက်တွေသားနိုင်ငံဆိုလိုပါဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်တို့ယင်ထဲမှာအိမ်ထဲမှာယင်ထဲမှာထည့်ပြီးမွေးထားတဲ့ကြောင်လေးတွေခွေးလေးတွေပေါ်မှာဒီလိုမျိုးလက်လွတ်စပယ်လုပ်တဲ့ကိစ္စလေးတွေလည်းကျွန်တော်ပြောချင်ပါတယ်ကျွန်တော်ဆိုဗီဒီယိုဖိုင်မှာကြည့်လိုက်ရတာဗျာကျွန်တော်စတော့စိတ်ထဲမကောင်းအဲ့ဒီခလေးရဲ့နောက်ဆုံးတိုက်ခိုက်ပြီးလို့ရထားတဲ့တံရတွေကိုပဲအရသာရှိရှိဓာတ်ပုံရိုက်ပြီးတော့ဒီလိုမျိုးငါခွေးရဒီလိုကိုက်လိုက်တာဆိုပြီးတင်ထားတာဗျာနော်အဲ့ဒါကြီးကိုကျွန်တော်လုံးဝလက်မခံနိုင်ပါဘူးကျွန်တော်ယင်ထဲလည်းမကောင်းပါဘူးကျွန်တော်မသိချင်အောင်ဆောင်တော့မဟုတ်ဘူးကျွန်တော်အမှတ်တမဲ့နေနေပါတယ်သုံးမဲ့မျိုးစိမမှာတက်လာတယ်အချိန်မှာကျွန်တော်တယောက်ကတက်တွဲပြီးတော့ပြပါအဲ့တော့ကျွန်တော်တခြားကိစ္စတွေဆိုခေါင်းရှောင်ပါတယ်ဒီတပွဲမှာတော့ကျွန်တော်ဘလို့မှခွင့်မပြုနိုင်အင်တာနက်ရှင်နယ်တန်ဝင်လာတယ်ဆိုတဲ့အတွက်ကျွန်တော်အနေနဲ့အင်တာနက်ရှင်နယ်တန်ဖြစ်တဲ့အတွက်ကျွန်တော်ဝင်ဖို့တင်ပါတယ်ကျွန်တော်အင်တာနက်ရှင်နယ်လှုပ်လှုပ်နေတယ်ဆိုတဲ့အတွက်ဗမာနိုင်ငံနဲ့ဖြစ်တဲ့ကိစ္စကိုကျွန်တော်ဘုထက်ဟို experience ရှိတဲ့လူတွေလွှဲပေးပါတယ်ဒါပေမဲ့အင်တာနက်ရှင်နယ်တန်ဝင်လာတဲ့အတွက်ကျွန်တော်ကတော့ဒီကိစ္စကိုဝင်ပါတယ်ကျွန်တော်ကိုဂျပန်တိုင်းလိုင်း in news ကလည်း interview ထားတယ် international အတိုင်းကျွန်တော်သွားထားတယ်ဆိုတဲ့အတွက်ဒီ dog fighting ပွဲဆိုတော့ဗမာပြည်ရဲ့ဓလိထုံးစံမဟုတ်ဘူးတခြားနောက်နိုင်ငံတွေတခြားနိုင်ငံတွေကနေမှကူးဆက်လာတဲ့ဥစ္စာဆိုတဲ့အတွက်ကျွန်တော်နဲ့သက်ဆိုင်နေတဲ့ဒီကိစ္စတော့ကိုကျွန်တော်ရည်တည်တာဖြစ်ပါတယ်အာဝန်ထဲတာဗသမီးရဲ့ပြိဿံချစ်တဲ့လူတွေကတော့မလုံးတာကတော့ဟိုဘယ်လိုခေါ်လဲဒီအကြီးကိုမြင်ဘယ်ခံစားနိုင်မလဲဟုတ်တယ်မလားအဲ့ဒါပဲမြေပြင်းချင်းအဲ့ဒါပဲအမချုံမချောက်ငိုတာပဲနောက်ဆုံးကျတော့အဲ့ပါအဲ့ပုံတွေတော့အဲ့ဒါပဲမကြည့်ရတော့ဘူးမကြည့်တော့ဘူးစိတ်ထဲမကောင်းသိတယ်မလားအကုသိုလ်တွေလည်းအများများတယ်သိလားအဲအဲ့လိုမျိုးကြီးပေါ့ဟိုတောင်းနေတော့သူ့ထက်တန်ယုံလေးအသက်တွေအသက်တဲ့အာကြီးကတော့တခုခုကလေးတွေဖြစ်သွားရင်တော့မှရင်ထဲမှာခံစားနေရတာလေအဲ့လိုမျိုးတိုက်တက်တဲ့ဟာကြီးကတော့မလုတ်သိဘူးလို့ထင်တာပေါ့နော်
อะไรเอาบ่บ่ไปพี่ๆติชิดตุเนี่ยแหละอารมณ์ไหวมีกั้นกั้วไปจ๋าเนาะบ่ไปพี่ๆบ่ลุกขึ้นเลยตุ๊กตาก็อยู่ตุ๊กเนี่ยจะมารู้อนุญาตมาดิมาติชิดตุเนี่ยอายุชิดจะมารู้ชื่อจังว่าไล่ไปแม่เปียกั้นกั้วไปบ่ไอ้เกษตรกูจะมาต้องสุบมาทีนี้เราก็ตะไล่ใส่นี่ไข่เนี่ยแห่คุยแห่จองเนาะแม่ขอรับบ่ตาตะมีลูกเนาะตาดิตะมีดิลูกขอล่ะแต่แม้จนเราเฉยมาดิลูกမျိုးจนเราลงออกเลลูชูโลไม่เอา ไอ้เราดีเลยยัดเดียวเส้นเลือดลงอีกลงไม่ลงอีกเยอะไปบ้างไม่ยันเนาะจนเราก็สงสัยแต่มาเราเจอแต่มาเราได้ยัดเนาะเอาเลยตัดใต้เข่าจีเลยจนเรากูได้จีเลยอะไรบ้างวิดีโอไฟมาจนเราจีเลยอะไรไอ้เราดีเคลียร์ออกมาเลี้ยงมิวจ้าดิตะเมียวบลูมิวสตาร์พันธ์ทะเลเลี้ยงมิวใกล้ไปแล้วแต่ชุดนั้นจะเอาไปไปแล้วไอ้เราดีเคลียร์ออกมาเลี้ยงมิวจ้าดิตะเมียวบลูมิวสตาร์พันธ์ทะเลเลี้ยงมิวใกล้ไปแล้วแต่ชุดนั้นจะเอาไปไปแล้วไอ
จองเลยตะดีเลยเนาะเนาะเจ้าอินบักก็ด่าเนี่ยเฉ็บปอมแล้วดิโลถ่ายพี่แล้วญณาก็ดิโลเซ้งๆจี้ไปทุ่งเนี่ยไดเจ้าเอกันตาไอ้တော့ဒီကိစ္စကိုကျွန်တော်ပြင်တယ်ကန့်ွက်ပါတယ်တိလိမ့်ဆန့်ချစ်တဲ့သူလေကျွန်တော်ချိပါတယ်ဒီလိုလုံးရမျိုးရှိလိုက်ရင်ကျွန်တော်ကိုဟာပေးပါကျွန်တော်အဆုံးထိတိုက်ပါကျွန်တော်ဒါလေးပြောကျွန်တော်ဟုတ်ကဲ့ကျွန်တော်ဖုန်းနံပါတ်ကိုတနိုင်ငံလုံးသိပါတယ်ကျွန်တော် Facebook ရဲ့ profile မှာလည်းတင်ထားပါတယ်ကျွန်တော်ဖုန်းနံပါတ်က39505159ပါအဲ့ဒီဖုန်းကိုတိုက်ရိုက်ဆက်သွယ်လို့ရပါတယ်ဆက်ပြီးတော့သူတို့မလုပ်ရင်တော့အကောင်းဆုံးပါနော်အဲ့အတိုင်းကြီးလည်းမကြားချင်ဘူးမလုပ်လည်းမလုပ်ချင်ချင်ပါဘူးအဲเนาะတို့နေနဲ့မမြင်ခွင့်ရမှာလုံးမစလည်းဘယ်လိုမှမဖြစ်နိုင်ဘူးမမြင်ခွင့်ရမှာလည်းမလုပ်ချင်ဘူးလေကြိုက်တဲ့မမြင်ခွင့်ရကိုသွားကြိုက်တဲ့နေရာကိုသွားတိတ်ဆန့်ချစ်တဲ့ဆိုတာနေရာတိုင်းမှာရှိနေတာဒီအတွက်တင်းကပေါက်ကြမှာပါချက်ကပြောကြတယ်ချက်တည်ခွတ်တာကြတော့ဘာလို့မပြောတာလဲတဲ့မပြောတာလို့ပါမဟုတ်မပြောလည်းမပြောတာဘူးနောက်ပြီးတော့တို့တွေကဟိုဘယ်လိုခေါ်မလဲဟိုစားတဲ့အနေနဲ့မှာတို့ကပါတယ်လေအဲ့ဒါလားဒီခွေးဆိုတာမျိုးကအိမ်မွေးတရိစံလေဟိုချက်ဆိုတာတော့အိမ်မွေးတရိစံတော့မဟုတ်ဘူးပေါ့နော်အဲ့ဒါလေးလေခေါ်တာပေါ့ဒါပေမဲ့ဟိုအတိပိုင်တော့ကတရိစံလေးချက်တာလေချက်လို့လည်းမကြိုက်ဘူးမကြိုက်ဘူးဒါပေမဲ့သူတို့သူတို့လုံနေကြတော့ပြောခွင့်မသာလို့ဒါလေမပြောနိုင်တဲ့ဟိုဘာလို့ခေါ်မလဲအခြေအနေဖြစ်လို့ဒါမပြောတာလေဟုတ်လားမလားဒီခွေးကြတော့အရင်ကြီးများသွားပြီလေများသွားပြီဆိုတော့ဒီဟာကြီးကတော့ဟိုဖြစ်ကိုမဖြစ်သင့်ဘူးကွာအဲ့ဒါဟိုတော့ကန့်ခွက်တယ်အဲ့ဒီလူတွေကိုတော့ကျွန်တော်ပြောချင်တာကတော့ခုနကတော့လည်းပေါ့စနေတကြမိမိစီးပွားရှာမယ်ဆိုရင်စနေတကြတရားဝင်အစိုးရရှိမှတင်ပါပြီးမှရင်တိုက်ပွဲတစ်ခုရဲ့စီမင်းဥပဒေတွေရှိပါတယ်တိုးပေမဲ့ခုနကတော့လည်းပေါ့မိမိလှုပ်လိုက်တဲ့စီးပွားရေးတစ်ခုကအခြားအခြားသောလူတွေပေါ်မှာထိခိုက်မှုရှိလာရင်တော့ဒါစီးပွားရေးမဟုတ်ပါဘူးဒါရိုင်းဆိုင်ခြင်းမှာဒါတက်ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အနေထားရုံမြင်ကွင်းတွေကိုဖန်တီးပြီးတော့ဆိုရှယ်မီဒီယာပေါ်တင်နေခြင်းကလူတွေကိုတဖြည်းဖြည်းနဲ့နှလုံးရောဂါရအောင်ยาบิเตียงลงเนี่ยนะตุลุบาจนดีไดไม่เห็นมาอันนี้ไปเจอแล้วกุตุระเจอแล้วปู่พี่ปี้ส่งมาเลยตัวก็ปู่พี่ตีตาบ่เนาะอันนี้แม้ก็โหรู้คําแล้วเตียงไม่ဝင်เนาะพันซียีอยู่แจ็คแจ็คป่วยหลุดเลยเปียแจ็คป่วยสู่อ่ะเลยเตียงไม่ဝင်แจ็คป่วยนี่ไล่พันเนี่ยสู่อ่ะเลยจ้างหนียาล่ะเว้ยเนาะแจ็คป่วยพันมิสู่ลองกษามุชื่อบาเลยซีวินตายายีมุชื่อบาเลยดีนมุเนี่ยเตียงซวยบาเออแล้วชื่อจนเราอ่ะตะไลษะญินมันไหนซ้ํามุสู่เลยญินมันไหนซะดาเว้ยดิจีก็จนเราမြန်မာနိုင်ငံမှာရှိနေတယ်โตใบแม้ตัวอ่ะอินฟอร์สไม่ဖြစ်ပါဘူးနော် info မဖြစ်သေးတာဘယ်သူမှမစပြီးဥဆောင်ပြီးဒီလောက်ရက်တွေကိုစမလုပ်သေးဘူးဒီဖြစ်စဉ်မျိုးမရှိခဲ့ဘူးเนาะဒါကြောင့်မလို့ဒီကောင်ကြီးက info မဖြစ်ဘူးဆိုပေမဲ့ဒီကောင်ဒီဥပဒေကိုမတော့ရင်ကျွန်တော်တို့တခြားဥပဒေနဲ့လှည့်ယူมาပါခင်ဗျဘယ်လိုလှည့်ယူมาလဲလောင်းကစားမှုစီပင်တရားမှုနဲ့ကျွန်တော်တို့ရအောင်ပြန်ဆွဲมาပါเนาะဒီတိုင်းမှာကျွန်တော်တို့ကဒီတိလိษံညင်ပန်းနှိမ့်ဆက်မှုဆိုတဲ့ဥပဒေကိုကျွန်တော်တို့က info အသက်ဝင်အောင်လုပ်ပြီးတော့ကျွန်တော်ဆက်လက်တရားဆွဲသွားมาဖြစ်ပါတယ်အခုလုံနေတဲ့တိုင်ပွဲကိုလည်းဟိုရတန်းစီခြင်းနဲ့အဲလုတ်တဲ့လူတွေကိုလည်းအတပိုင်းတောင်းပါပါတယ်ဟိုရှစ်ဆက်ပြီးတော့မလုတ်ကြပါနဲ့နော်မေတ္တာလေးနဲ့ပဲထားပြီးတော့တောင်းပါပါတယ်နော်လောင်းကျက်ထက်တဲ့လူတွေလည်းဟိုဘယ်လိုခေါ့မလဲဒီဟာတစ်ခုတည်းနဲ့ဒီလိုတက်ဖြတ်တဲ့ဟာမျိုးကြီးနဲ့စီးပွားမစားကြပါနဲ့လို့ကျွန်တော်ပြောချင်တာကတော့ဒီလက်ရှိလုံနေတဲ့ဒီလုပ်ငန်းတွေကိုလုံနေလူတွေကိုကျွန်တော်အနေနဲ့ချစ်ချင်းမုန်းခြင်းမရှိပါဘူးညင်မြင်လည်းမမြင်ဘူးပါဘူးကျွန်တော်လည်းတခါမှမမြင်နေခဲ့ဘူးပါဘူးတို့ဗိမဲ့ဒီလုံးရက်တွေကိုကျွန်တော်ရှုတ်ချခြင်းဖြစ်တယ်ဒီလုံးရက်ပုံမှာကျွန်တော်တရားဆွဲလိုအပ်ရင်တရားဆွဲဆိုမှာဖြစ်တယ်လူကိုတရားဆွဲဆိုတာမဟုတ်ပါဘူးလုံးရက်ကိုတရားဆွဲဆိုတာပါတို့ဗိမဲ့ဒီလုံးရက်ကိုလုံးတဲ့လူအနေနဲ့တော့တရားဆွဲဆိုခြင်းခံသွားမှာဖြစ်ပါတယ်